Hello အားလုံးပဲမင်္ဂလာပါဆက်ဆက် sharing corner ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာက AutoCAD Intermediate အတွက် lesson 7အနေနဲ့ UCS ကို rotate လုပ်ပြီးတော့သုံးတဲ့နည်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီ UCS rotate ကိုဘယ်နေရာမှာသုံးမှာလဲဆိုတော့ဒီလို incline structure တွေကိုဆွဲရတော့မယ်ဆိုလို့ရှိရင်ဆွဲရတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ mouse လေးရွှေ့လိုက်လို့ရှိရင်ပေါ်နေတဲ့ UCS က direction ကကျွန်တော်တို့အမြဲတမ်းသုံးနေကြက H direction က horizontal တိုင်းပေါ့နော် horizontal တိုင်းဆိုလို့ရှိရင် H direction ဖြစ်တယ် vertical တိုင်းဆိုလို့ရှိရင် Y direction ဖြစ်တယ်အဲ့လိုမျိုးဒီ direction ကိုကျွန်တော်တို့ပြောင်းလိုက်မှာပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်ပြောင်းမဲ့ direction ကဒီအစိမ်းလေး line 2 line လေးရဲ့ direction အတိုင်းပြောင်းမယ်ဒီအောက်က line ပေါ့နော်ဒီအပြ line လေးပေါ့ဒီအပြ line လေးကိုကြတော့ကျွန်တော် X direction ထားပြီးတော့ဒီအစိမ်း line လေးကိုကြတော့ Y direction ထားပြီးတော့ UCS ကိုပြောင်းပြီးသုံးမယ်ဒီကဘယ်လိုနေရာတွေမှာအသုံးလွယ်ကူလဲဆိုတော့ဥပမာပေါ့နော်ဒီ line လေးကိုကျွန်တော်တို့ကဒီ line ကအခုဆိုလို့ရှိရင်83ပေနဲ့မှ4လက်မှရှိတယ်ဒါကိုကျွန်တော်တို့နောက်ထပ်ပေ300လောက်ထပ်ပြီးတော့ရှည်ကျင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ပုံမှန်တိုင်းတမန်ရိုးကြတိုင်းသွားမယ်ဆိုလို့ရှိရင်300 offset ရိုက်မယ်300ပေ enter ဆိုပြီးတော့ offset ရိုက်လိုက်မယ်enter 300ပေ enter ဆိုပြီးတော့300ပေတစ် line ပေါ့နော်ဒီ line လေးရသွားမယ်အဲ့လို offset ရိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ line တွေကိုသွားပြီးတော့ဒီမှာသွားပြီးတော့ set extend လုပ်မယ်ပေါ့နော် extend လုပ်ချင်လို့ရှိရင် point တွေလည်းမှန်းရခက်တယ်ဒီသူ့ရဲ့ degree လေးမှန်မှန်လေးနဲ့သွားဖို့ point တွေလည်းမှန်းရခက်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီမျိုးမသုံးမနဲ့ UCS ကို incline လုပ်ပြီးတော့သုံးပါမယ်အဲ့လိုရင်အသုံးပြုရမယ် command လေးက UCS enter အဲ့ဒါနဲ့ပြီးသားလို့ရှိရင်ဒီမှာ face တို့ name တို့ object တို့အဲ့ဒါတို့ဘာမှမရွေးဘူးဘာမှမရွေးပဲနဲ့ဒီပေါ့နော်ဒီအစိမ်းနဲ့အပြာ line လေးနဲ့စုံတဲ့ point မှာ click ချမယ်ကျွန်တော်တို့ကဒီ line လေး2 line ကိုတော့အရင်ဆွဲထားဖို့လိုမယ်အဲ့ line 2 line ကပထမတစ် line ကကြတော့ဒီ incline structure နဲ့ပေါ့နော် incline line တစ် line ဖြစ်မဲ့အစိမ်း line လေးကကျွန်တော်တို့လိုချင်တဲ့အဆောင် line လေးပေါ့နော်အဲ့ဒါပြီးသားလို့ရှိရင်နောက်ထပ်အပြ line ရကြတော့90 degree ဖြစ်နေရပါမယ်အဲ့ line 2 line တော့ဆွဲထားဖို့လိုမယ်အဲ့ဆိုလို့ရှိရင် UCS enter ဆိုပြီးတော့ command လေးရိုက်ထည့်ပြီးသားလို့ရှိရင် first point ကဒီစုံတဲ့ point လေးကို click နှိပ်ပေးမယ် second point ကကြတော့ acceleration ပြပေးရမယ် acceleration ကဒီအစိမ်း line ကိုယူလဲရတယ်အပြ line ကိုလည်းယူလဲရတယ်ကျွန်တော်အခုလောဆယ်အပြ line ကိုယူပြမယ်အပြ line ကိုယူပြီးနောက်ထပ် y direction သတ်မှတ်ပေးမယ် y direction ကဒီအစိမ်း line လေးရဲ့ up point လေးမှာသတ်မှတ်ပေးမယ်ဒါဆိုလို့ရှိရင်အခုဒီ mouse အချုပ်အချက်လောက်တဲ့နေရာမှာ UCS လေးကပြောင်းသွားပြီပေါ့နော်line ဆွဲမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ y direction ဆိုလို့ရှိရင်အစိမ်းရဲ့ direction တိုင်းသွားတယ် x direction ဆိုလို့ရှိရင်လည်းအပြ line ရဲ့ direction တိုင်းသွားတယ်ပြီးလို့ရှိရင်ဒီမှာ top ဆိုပြီးတော့ပေါ်တဲ့ဟာလေးကလည်းအဆောင်လေးဖြစ်သွားတယ်ပေါ့နော်ကျွန်တော်ဆွဲမဲ့ line တွေမှန်သမျှဥပမာ rectangle ဆွဲမယ်ဆိုလို့ရှိရင်လည်း rectangle မှန်သမျှကအဆောင်တိုင်းပဲထွက်မယ်ဒီဒါကတော့ဒီအဆောင်တိုင်းဆွဲကျင်လို့ရှိရင်လည်းဒါမြန်မြန်ဆက်ဆန်လေးနဲ့ဆွဲလို့ရတယ်ပေါ့နော်ဒါပေမဲ့သူ့ရဲ့အားနည်းချက်တစ်ခုကတော့ selection ပေးလို့ရှိရင်တော့အဆောင်တိုင်းမသွားဘူး selection ပြီးရင်တော့ဒီအတိတ်ကြီးပဲသွားတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ line လေးကို extend လုပ်ပါမယ် extend လုပ်မယ်ဆိုလို့ရှိရင်stretch command နဲ့ပေါ့နော်အရှိမကျွန်တော် stretch command ကိုဘယ်လိုသုံးရမလဲဆိုတာကိုပြပြပေးထားဗီဒီယိုရှိပါတယ် s enter ဆိုတဲ့ command လေးကိုသုံးမယ်သုံးပြီးတော့ကျွန်တော်တို့ဆက်လက်ပေးလိုက်မယ်ဒီ line ကိုချဲ့ချင်တာမလို့ညာဘက်ကနေဘက်ကိုဆက်လက်ပေးမယ်ဆက်လက်ပေးပြီးသွားရင်ကျွန်တော်တို့ချဲ့ချင်တဲ့ဟာကိုပဲယူမယ်မချဲ့ချင်တဲ့ဟာတွေကိုပြန်ပြီးတော့selection ပြန်ဖြုတ်မယ်ဒီ line တွေဒီ dimension တွေဒီ line တွေကို selection ပြန်ဖြုတ်မယ်ဖြုတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဟုတ်ပြီ stretch လုပ်မယ်ဘယ်နှစ်ပေလုံးမှာပေ300လုံးမှာလားပေ900လုံးမှာလားပေ1000လုံးမှာလားဒီမဲ့သူ့ရဲ့ direction လုံးဝအဆောင် direction ပဲပြတဲ့အတွက်ကြောင့်
ပေ300ပေါ့နော်ပေ300ကို stretch လုပ်လိုက်မယ်ဒါဆိုရင်တစ်ချက်ထဲနဲ့လုံးဝဒီ incline နဲ့ degree အမှန်အတိုင်းရမယ်တစ်ချက်ထဲနဲ့လည်းပြီးသွားမယ်ပေါ့နော်ဆိုတော့လိုမျိုး offset တွေရိုက်မယ် line တွေကို extend လုပ်မယ်ဆိုရင်တော့ကြာတယ်ဒီပုံစံလေးသုံးမယ်ဆိုလို့ရှိရင်တော့မြင်မြင်ဆန်ဆန်လွယ်လွယ်ကူကူလေးနဲ့သုံးလို့ရမယ်ပြီးရင်ဒီ platform လေးတွေကိုလိုက်ပြီး copy ကူးလိုက်ပေါ့နော်ပြီးဒီမှာ platform ရဲ့အဆုံးထိကိုလိုက်ပြီးတော့ stretch လုပ်မယ်ဆိုလို့ရှိရင် s enter select object ပြီးရင် first base point သတ်မှတ်ပေးမယ် first point ကလေး second point ကလေးအရင်ကိုမြန်လဲမြန်တယ်လွယ်လဲလွယ်တယ်နည်းလေးပဲဖြစ်ပါတယ် UCS ကိုကျွန်တော်တို့ rotate ကတော့အမြဲတမ်းဒီ rotate ကြီးနဲ့ထားလို့မရဘူးကျွန်တော်တို့ပြန်ပြောင်းမယ်ပေါ့နော် x direction ကို horizontal တိုင်းပဲထားမယ် y direction vertical တိုင်းထားမယ်ပြန်ပြောင်းချင်တယ်ဆိုလို့ရှိရင်တောင်းရမယ့် command လေးက UCS enter ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာ wall ဆိုတာလေးရှိတယ် wall ဆိုတာလေးကိုနှိပ်လို့လည်းရတယ် w enter ကိုလည်းနှိပ်လို့ရတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ UCS လေးကhorizontal ဆိုလို့ရှိရင် x direction vertical ဆိုလို့ရှိရင် y direction ပြန်ဖြစ်သွားပါပြီအားလုံးပဲအခုဒီဗီဒီယိုလေးမှာပြပြပေးသွားတဲ့UCS ကို rotate လှည့်တဲ့နည်းလေးကိုအသုံးပြုပြီးတော့လုပ်ငန်းခွင်ထဲမှာအဆင်ပြေကြပါစေရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင် thank you ပါ